Where is Jane? Jane ကဘယ်မှာလဲ Where is Jane? Jane ကဘယ်မှာလဲ Where is Jane? Jane ကဘယ်မှာလဲ She is in the living room. သူမကဧကန်းမှာပါ She is in the living room. သူမကဧကန်းမှာပါ She is in the living room. What is she doing? သူမဘာလုပ်နေတာလဲ What is she doing? သူမဘာလုပ်နေတာလဲ She is playing the piano. သူမကပီယိုနိုတီးနေတာပါ She is playing the piano. သူမကပီယိုနိုတီးနေတာပါ Where is the car? ကားကဘယ်မှာလဲ Where is the car? ကားကဘယ်မှာလဲ It is in the garage. ကားကကိုတောင်ထဲမှာပါ It is in the garage. ကားကကိုတောင်ထဲမှာပါ Where is the dog? ခွေးကဘယ်မှာလဲ Where is the dog? ခွေးကဘယ်မှာလဲ The dog is in the front door. ခွေးကတကားအရှိမှာပါ The dog is in the front door. ခွေးကတကားအရှိမှာပါ What is the dog doing? ခွေးကဘာလုပ်နေပါသလဲ What is the dog doing? ခွေးကဘာလုပ်နေပါသလဲ The dog is eating. ခွေးကအစာစားနေပါတယ် The dog is eating. ခွေးကအစာစားနေပါတယ် Where are you? မင်းကဘယ်မှာလဲ Where are you? မင်းကဘယ်မှာလဲ I am in the kitchen. ငါကမိဖို့ကြောင်ထဲမှာပါ I am in the kitchen. ငါကမိဖို့ကြောင်ထဲမှာပါ What are you doing? မင်းဘာလုပ်နေတာလဲ What are you doing? မင်းဘာလုပ်နေတာလဲ I am cooking dinner. ညစာချက်ပြုတ်နေတာပါ I am cooking dinner. ညစာချက်ပြုတ်နေတာပါ Where are Bill and Mary? ဘေးနဲ့မယ်ရီကဘယ်မှာလဲ Where are Bill and Mary? ဘေးနဲ့မယ်ရီကဘယ်မှာလဲ They are in the living room. သူတို့ကဧကန်ထဲမှာပါ They are in the living room. သူတို့ကဧကန်ထဲမှာပါ What are they doing? သူတို့ဘာလုပ်နေကြတာလဲ What are they doing? သူတို့ဘာလုပ်နေကြတာလဲ They are watching TV. သူတို့ TV ကြည့်နေကြတာပါ They are watching TV. သူတို့ TV ကြည့်နေကြတာပါ Where is the cat? ကြောင်ကဘယ်မှာလဲ Where is the cat? ကြောင်ကဘယ်မှာလဲ She is in the dining room. သူကထမင်းစားခန်းမှာပါ She is in the dining room. သူကထမင်းစားခန်းမှာပါဒီနေရာမှာ subject နေရာမှာသုံးထားတဲ့ she ဆိုတာကကြောင်ကိုညွှန်းတာဖြစ်ပါတယ် the cat ကိုညွှန်းတာဖြစ်ပါတယ် What is she doing? သူ
သူဘာလုပ်နေပါသလဲ What is she doing? သူဘာလုပ်နေပါသလဲဒီနေရာမှာလဲထိုနည်း၎င်းပါပဲเนาะ What is she ဆိုတဲ့နေရာက she သည် the cat ဆိုတဲ့ကြောင်းကိုညွှန်းတဲ့ pronoun နှံစားဖြစ်ပါတယ် She is sleeping. သူအိပ်နေပါတယ် She is sleeping. သူအိပ်နေပါတယ် Who is she? သူမကဘယ်သူလဲ Who is she? သူမကဘယ်သူလဲ She is my sister. သူမကငါရဲ့ညီမပါ She is my sister. သူမကငါရဲ့ညီမပါ What's her name? သူမနာမည်ကဘာလဲ What's her name? သူမနာမည်ကဘာလဲ Her name is Jennifer. သူမနာမည်ကဂျနီဖာပါ Her name is Jennifer. သူမနာမည်ကဂျနီဖာပါ Where is she in this photograph? ဒီပုံထဲမှာသူမကဘယ်မှာလဲ Where is she in this photograph? ဒီပုံထဲမှာသူမကဘယ်မှာလဲ She's in Toronto. သူမကတိုရန်တိုကပုံပါ She's in Toronto. သူမကတိုရန်တိုကပုံပါ What is that building behind her? သူမနောက်ကအဆောက်အဦကဘာလဲ What is that building behind her? သူမနောက်ကအဆောက်အဦကဘာလဲ She's standing in front of the CN Tower. သူမက CN Tower ရှေ့မှာရပ်နေတာပါ She's standing in front of the CN Tower. သူမက CN Tower ရှေ့မှာရပ်နေတာပါ Where is the school? ကျောင်းကဘယ်မှာလဲ Where is the school? ကျောင်းကဘယ်မှာလဲ It's between the library and the park. ကျောင်းကစာကြည့်တိုင်းနဲ့ပန်းခြံကြားမှာဖြစ်ပါတယ် It's between the library and the park. ကျောင်းကစာကြည့်တိုင်းနဲ့ပန်းခြံကြားမှာဖြစ်ပါတယ် Where is the post office? စာတိုက်ကဘယ်မှာလဲ Where is the post office? စာတိုက်ကဘယ်မှာလဲဒီဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီယိုနဲ့ပတ်သက်ပြီးမသိတာမရှင်းတာနားမလည်တာရှိရင် comment box မှာ message ရေးပြီးတော့ mail လို့ရပါတယ်ကျေးဇူးတင်ပါတယ်